ဲဇလန်လေးတပုတ်ပေါ်ယူယူသားသားမိကလေးတယောက်နဲ့ယူသားတဲ့ကောင်လေးတယောက်ရဲ့ဇလန်ကလူငယ်တပြုတ်လုတဲ့ပွဲသဘင်တစ်ခုခန္ဓာလေးတွေ့ပေမဲ့မခွဲချင်ဘူးငါလွဲချင်ယူမှမင်းနဲ့အတန်းရာကပြင်းနေအဲ့ဒါမင်းလည်းသိပါတယ်မငင်းနဲ့ hey ယူယူလေးပဲမင်းဘဝကိုမမှုပေးမယ်မင်းကိုစိတ်မချလို့မျိုးမျိုးတွေ့တယ်မိုက်လာလို့တိုးတိုးလေးမေးမယ်မင်းရဲ့ဘဝကိုနည်းနည်းခုခုပေးမယ်မလေးကသူတို့ချစ်ကြိုက်ပြီးမရတာတော့နောင်တာလေးပြအေးအတူပူအမြရှောင်းကမပြေးကြဘွားခီခုံမောင်းဖို့အပြက်လဲလောင်စာလေးပါတခြားตายရစရာတွေမမီဟေးရှီလဲမတိုး2009ဆကြိုက်တာဒီနေ့အထိပဲပြုတ်ထက်ကျွားရင်လည်းမနာလို့ဖြစ်အောင်မယ်ပါဘောကအသေးလေးနဲ့ထားကိုချစ်တုံးမယ်ကဲအားလုံးကိုအမြဲရစ်လို့ပြကောင်မလေးကခကြီးသွားဘလော့ဂါလုပ်ဖို့နေ့မျိုးတအားကောင်လေးကနိုင်ငံကျော် rap ဆိုတော့ဖြစ်လို့သွားပြီးမြင့်တရားတစ်ထိသူတို့ချစ်လို့ဘွားဟာဟာဟာတာယလာပါနေနေ Do-do-do